Đi theo đó, chiếc bàn thờ xin sử dụng dấu xin sạc gà rì gà, sau khi đi nè, phía bì tình sạc chân nào phía bà rì khám nhá. Dấu xin đi gà rò, bàn bàn yên, nàn sàn nế. Bàn bàn yên, nàn sàn nế, lù âm yì yà bì rò. Linh à chó dò, xìa xuê bì yì, đi yì phì, kì sạc thà gà bì. Gà rì mì, xì tù, đòm nhìm yên khen gà, mù yên tì tàn xin phì, sạc gà rì mà, tì sù gà rà phía bà rì. À khu, bàn lì bì rò, tì sù tình sạc mà gà rò, tì tàn xin, mì tà thà xuê phía bà rì xin. มิงลาบาเปลี่ยนตัวอย่างมีเนาะโอเคมิงลาบาชิเกดีดีคายอตะมีอ่ะท้องกูอย่างงาซะลีตลอดโกโอเคกะตะชินะพวกกูถับพี่รอเผาะพี่เอาเมสรอกดีตะชินะปะตะพี่ยอตะบีบาดิเผาะเสียชีดีเลยพ่อๆใจเดตะชินเมล่ะโอเคว่ะดีดีคาเลพ่อๆหาเวช่วยพี่ยาบ่เนาะติ ဒီဆရာကြီးဖဖို့လင်ကကြိုးစားရှိပြီးရေလက်ရဖြစ်ပြီးတော့မူရင်းတည်တန့်ရှင်ဖဖွာတော်မီမီခင်တည်ဆိုခဲ့တဲ့အချင်းလေးတမီးပြန်ဆိုပါလားဆိုပြီးဖဖွာကြံပြွေးတဲ့တမီးရွေးချယ်ပြတာပါရှင်အဲ့တော့တချင်းကိုကိုနဲ့ဆိုရင်ဒါတော်ကိုအလံဝီတဲ့ကာလကတချင်းဆိုတော့ပြန်ပြီးတည်ဆိုဖို့အတွက်ကိုဘယ်လိုတွေပြင်ဆင်ရလဲတမီးဟုတ်ကဲ့ရှင်အဲပြန်နေတည်ဆိုထားတဲ့တည်တန့်ရှင်တော့ရှိပါ
မတရားလည်းဖြစ်ပါလေရှင်ဟုတ်ပါပြီကဲဒါဆိုရင်ပန်းပန်ရင်နန်းစံတေဆိုတဲ့သင်လေးကိုသမီးလေးမေတ္တာဆိုရဲ့ဆိုဟန်လေးနဲ့အတူအားလုံးခံစားနားဆင်ကြည့်ပါဦးဗျာခံစားနားဆင်ကြည့်ပါမီးလေးမေတ္တာဆိုတီဆိုတာကိုဖွားဖွားတို့အားလုံးပရိသတ်ဖွားဖွားတွေအားလုံးနားတော်တာဆင်ပါရှင်Oh
ကျွန်ညာရေးတမားရှင်ခရီးလေးမိသားစုတိစုတမားရေးတပီးနဲ့ဒီစီစဉ်မှာစုံတိုင်းဖဖဖရွေးပေးတဲ့ခြင်းနေတဲ့ဖြောပြေးလေဆိုတော့နောက်တစ်ခုလောက်ဆက်စုကြည့်ပြီလို့တပီးဖဖဖဟောတက်ဘယ်လောက်ရှိပြီလဲဟုတ်ကဲ့ဖဖဖ ဖဖဖ